Yaso Yarana Dea Yaso Yarana Danga Yaso Yarana Suado Yarana Miatu Maru Gongo Jimiano Lasso Moye Shoko Buzo Bumio Mansho Roja Jendi Hudo Banama Takisa Karawa Kuduzo Kudugan Serena Goba Dila Gokan Jendo Saudi Agenti Hudo Dila Kamu Kudugan Serena Yade Yakugani Uba Nidia Gama Gama Danasria Mono Mizindoya Serovia Jido Ye Yabuda Hoja Domwanda Namana Ibandana Diado Gochinga Nina Ubani Diada Jin Janjugo Adua Jendi Udo Bhavana Kambu Kudugan Serena Again the Mamma Mount of Kudugan Serena Via Mondo Jamido Dilo Magia Manonda Amianduga E Kante Yankante Jonja Kante de la Dolo Bakate Duma Kiloja Yui Nimido Aloshi and Nonda Amianduga Basan Do Suduzumian Leonizwa Adashi Jinsen Lajan Kwaji Jin Yampian Jije Pondugo Deza Anuwaji Jimiyashi Dedo Yadu Gonde Season Usa Yarana Shungu do Yashi Je Yashi Bido Yadu Gonde Season Usa Yarana Shungu do Didan Kaime Sibin Bian Baja Gombi Layen Mimido Ado Adamana Ibadana Yaswa Abin Sandeya Medeya Budeya Nebandeya Dugo Ya Lue Yao Lue Memo Bulue Naya the Bogo do Bogo Mia Pija Bazi Mahawadami Dawadita Namo Dada Bhagavato Arahado
ธัมมาสัมพุทธัสสะตระนังคิสามิธัมมังตระนังคิสามิสังฆังตระนังคิสามิดิยามิบุตตังตระนังคิสามิทุติยามิธัมมังตระนังคิสามิทุติยามิสังฆังตระนังคิสามิดิยามิบุตตังตระนังคิสามิดัดิยามิธัมมังตระนังคิสามิดัดิยามิสังฆังตระนังคิสามิดัดิยามิบุตตังตระนังคิสามิดัดิยามิธัมมังตระนังคิสามิดัดิยามิอิตรณะกัมมนัมปริปุณ္ณังปานาติปาตาเวรามณีสิกขาปะทังสมาธิยามิอาทินนาดานาเวรามณีสิกขาปะทังสมาธิยามิอาภิยมสริยาเวรามณีสิกขาปะทังสมาธิยามิมุตตาวาทาเวรามณีสิกขาปะทังสมาธิยามิดุรามิรยามิสัมปมาทฐานาเวรามณีสิกขาปะทังสมาธิยามิวิกาลโภชนาเวรามณีสิกขาปะทังสมาธิยามิเนสาอิดาวาดิดาวิดุกายตนาอาลากันดาวิเลปนาดารณามันดนาวิบูตนาฐานาเวรามณีสิกขาปะทังสมาธิยามิโอสาตยนะมหาตยนะเวรามณีสิกขาปะทังสมาธิยามิเมตตาตากตินาสิดาตาตาภาบานาบุริตุปริตวาวิหารณะสมาธิยามิอิดามิปุญญาโอดิ
nata Desayo Hodu Titrani Nataha Nawenga Tamanagadang Bodada Dilan Tadugan Gadawa Abamadi Natamba Dita Tanda Dilaka Ujian Tosau di Biyu Dia Baca Bidong Tumya Sobya Jaguromya Jika Namo Data Tujim Pien Syuku Jaya Namo Data Bhagavado Arahado Tama Sambuddhassa Namo Data Bhagavado Arahado Tama Sambuddhassa Namo Data Bhagavado Arahado Tama Sambuddhassa Tamari Swan Audia Swan Do Vincent Yogo Ado Nabudo Kamu Naku Bisi and Tandu Numorana Kozu Javasu Tadu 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 Eligani di Umba Nideya Agama Agama Danasriya Maudam Mizindoya Sarabya Jidoi Nebura Hojaro Muando Anamana Kamadan Didanaro Miako Chinga Dondina Uba Nidia Dai Damaniga Kanagogo Babuta Mirio Tempowe Awizi and the Abject Mimiro Yet Lenswan A Mimiro Yet the Mari Six Swan and the Abject Naga Mimi Say and the Abject Twaya Video Da သွားနိုင်တဲ့အရေးချင်းသွားရောက်ပြီးတော့မြင်နိုင်တဲ့အရေးချင်းဒါကျင့်ကြံကြိုးကိုအားထုတ်တယ်ဒါဒီနေ့ကျတော့ဒါမိမိခန္ဓာကိုယ်တက်တဲ့အနေအားဖြင့်ဒါတဖြည်းဖြည်းနဲ့ခန္ဓာကိုယ်ပဲပြန်ပြီးတော့လှည့်ပြီးတော့ဝိပဿနာသွားမှာဆိုတော့ခန္ဓာကိုယ်ပဲပြန်လှည့်လိုက်တာပေါ့ဗျာဟုတ်လားနော်အဲ့တော့ဘေးမှာရှိနေတဲ့အရာခက်သေးအလုံးကိုလည်းပဲမြင်နိုင်စွမ်းတရားဝါအလုံးပုံသဏ္ဍာန်ဒီအပြင်လည်းမြင်နိုင်စွမ်းဒါကလက်တွေ့ကြကြဗဟိတကာယတွေကိုလိုက်ပြီးတော့မြင်အောင်တွေ့အောင်ဒါကလိုက်ကြည့်တယ်တရားတိုင်းတရားအားထုတ်တဲ့အခါမှာလည်းပဲမိမိရဲ့စိတ်အာရုံမှာပေါ်ပြပြီးတော့လည်းပဲတရားဓမ္မကသူကအလုံးလုံးခိုင်းတယ်အဲ့ဒီတော့အလုံးလုံးခိုင်းတဲ့အခါမှာမိမိတရားတိုင်းနေတဲ့အချိန်မှာညောတာကိုယ်တွေကြောင်းတွေရက်တွေဟုတ်လားနော်တခါတလေမှာရတဲ့နတ်တွေပြမာတွေဘလူတွေစသည်ဖြင့်ပုံရိပ်အဖြစ်ဖြစ်ပေါ်လာတဲ့အခါမှာမိမိတို့ကဒါမဟုတ်တော့ဘူးမသေးကြဘူးဖြည့်အောင်ဖြစ်နိုင်ရင်လားဒါကတက်တက်ကြံစီတွေးတောမှုလောက်အနေထားအပြင်ဖြစ်တယ်လားဒီလိုတွေအနေအပြင်ဖြစ်နေတယ်ဆိုလို့ရှိရင်ဒီနေ့ဘုရားဘူးကျင့်စဉ်ကဲ့သို့ဗဟိတမှာမြင်အောင်တွေ့အောင်လက်တွေ့ကြကြသိအောင်မြင်အောင်အဲ့လိုလိုက်ခြင်းရဟုတ်လားနော်မိမိရဲ့တရားကတော့လိုက်မကြည့်ပဲနဲ့လည်းမရဘူးလားလို့ဆိုရင်လိုက်မကြည့်ပဲနဲ့ကိုယ့်ဘာကိုယ်သာထိုင်နေမိမိရဲ့စိတ်အာယုံမှာအကုန်လာထင်လိမ့်မယ်ဟုတ်လားနော်လာထင်ပြီဆိုရင်ဒါတွေကဘဝတွေပဲတရိစ္ဆာန်ပေါ်ရင်တရိစ္ဆာန်လည်းဘဝပဲပြိတ္တာမျိုးတွေ့ရင်ပြိတ္တာလည်းဘဝပဲနတ်တွေတွေ့ရင်နတ်တွေလည်းဘဝပဲဘလူတွေတွေ့ရင်ဘလူတွေလည်းဘဝပဲမြမာတွေတွေ့ရင်မြမာတွေလည်းဘဝပဲဟောဒီဘဝဒီခန္ဓာပုံသဏ္ဍာန်တွေဒါမှချမ်းသာနေတဲ့အနေအထားတွေရှိကြသလိုဆင်းရဲနေတဲ့ဒုက္ခအတိပြည့်နေတဲ့ပုံသဏ္ဍာန်တွေရှိကြပါလားလို့ပုံရိပ်ထင်ပြရုံမျှဖြင့်မိမိရဲ့ခံစားချက်တွေတကယ်ဗဟိတမှာတွေ့နေရမြင်ရသူတို့မျိုးခံစားပြီးတော့ကြင်ကြံကြိုးကိုအားထုတ်နိုင်လျက်ဗဟိတကိုအဲ့လောက်ဒီအများကြီးကြည့်စေရပါတယ်တော့မလို့တော့ဘူး
ấy lù mà hộp tê bê nè bông dây bò bia dùng cái lý mía biển cố dịch thế mà hậu là tàn thế mà xin bù tàn thế mà kinh bù xì gò xì ye la lù tàn thế để quên đi gì vậy nó giờ phụ kế tu bù thế nó lên lô tơ kế tu xây ai dùng nhiều tơ kế tu ấy thì để bù thiên sa xin lì ye sáng ở bên nhà ông chuyện bị rồi giờ mà số ra bên đi à bên luôn đi đi cô này hỏi khả năng của gì vậy ba bi rồi toa dạo bi rồi chỉ này nè xoa ta đi đã giá mà phía mà hậu là nó và lúc này cô sẽ để gặp tan thế mà xem thì bù bù ya hậu là nó phải ra họ lô ta phía mà lô ti đi phải ra họ lô ta nét lô ti đi phải ra họ lô ta lục hoa xoa ti đi phải ra họ lô ta bèo hoa xoa ti đi cho nên bông ta nè ngà tan thế thì quên đi ti đi lù xuôi đã cả sáng về nhà ông chuyện bị lết đuổi cha cha làm nhé ông lấy gì ông mà vậy không phải nó đại địa bồn là cái tuổi ở trên bồn là này đại về lấy một gì về này lấy về tí này nè xóa cô mà xí được là rồi đấy cái giá cả rồi cô ai mà bồ lấy và lâu bị mà nhà bị mà về không là nó đào về để ăn thay nó ta xí đi miền này ta dễ đi miền này ta phải làm đi cha đi một phú cha bị à mê miền bị à mê không là nó đã cái lại chỉ làm hồ vụ về mà lá thiên hoa bị rồi xây ai mà lá thiên bị không là nó chỉ lưu bộ am yêu ngài giao chiến là mà con này bộ dây đi mẹ mẹ bồi ngài đi qua để giao chiến là mấy giao chiến cô dù mẹ mẹ luôn cô giờ giao chiến này cô dù bộ anh đi làm miếng miếng để bộ giao ông luôn thằng mà bộ ha sinh ra để bộ đi làm lưu chiến nó cũng chán ta để bộ đi làm lưu chiến nó cũng lưu xuôi vậy tan ra cả lưu ông luôn đó tu đó mà miếng ông bia mà về bia hậu là nó để giá cả xuôi khó đấy rồi là xuôi khó đó là của miếng ông bia bị cô sĩ của bia ông khai nè hậu là nó đây là của bông dây bia bị rồi đó chứ đâu ấy là để giá bia để lo mà thiền bù cái gì nó mà lo thiền đâu rồi để giá bia rồi là để giá là yo lui bị thế chứ nè hậu là nó miếng chỉ đi ăn siêu giá đó là say yo bắt tham gia say yo du đi ăn sang đó lui chứ nè hậu là nó đã giàu gì được toa bị rồi thao ra phía tây kia đã về tụi bà toa chân chân là thao ra ta bây giờ yo là cái yo chán ta thì tụi ấy làm điều gì về chạy đó không là nó rồi để ra cái số khó toa này rồi là giờ ấy lừa nhiều bà không một tiền vì thì lúc ấy tham đi để xem nhau không là nó tụi bà bỏ bì để cô sẽ giàu chèn mày ấy là bỏ bì để tụi nia giàu gì yo bia bì để mày ha mẹ xem à bề có lỗ ông cái bề mình hiểu này để rồi đã cả tu là ta xây thì gì vậy ta đi cô lúc mà có nào thì chị cũng nhận mà vậy cái là chị cũng bông ra này để bây giờ là vì rồi tu hiểu này nè để ta cả đi bề có bề khả năng cái để tu hiểu này chị sẽ nào cái tu qua mà vậy không là nó cái là để ta thì có đại gì vì rồi chị này nè miền này nè đuôi đi để đã về chỉ vì rồi ấy là để mà trên đại bù lì rồi chứ đã đi miền ra xây sinh lại đã nát đi miền mà đồ gì gọi đi về lào mà không đâu là nó để ra biểu bia ra cả đã đi bị bông ra này miền phổ bia lì ngã akuzu nè mà có này bồi bán nè ở tụi tòa akuzu nè ở tòa mà chú bồi trong chú đồ lo mà không là nó tụi bò bia ra cả bà bò bia chú bò bia thà là chú bò bia thà để rồi nó bà lo cháu lo mà không là nó tụi để giá xuôi khó để bò cái này là đi biểu bia ra đã uống đâu lại trên nó đó để giá cả khó đó để rồi qua bà lúc gì làm lú bò ai tất ta là trong chi à xa là vậy không là nó để ra nó ai lừa biểu không lại là phải á bà rồi ai lừa biểu là khá lắm xíu không là nó giá là mà trên thì mà lâu đi mà về tu cái xuôi khó đoán ra rồi là mà xíu không đâu là nó đại mẹ tu này giàu gì nó thì lưu lýဖြစ်တဲ့nóဒီလိုလေးရှိတယ်နော်လောကမှာဒီလိုလေးတည်းရှိတယ်နော်ဆိုတဲ့အနေထားတော့သူကတော့သူ့နေရာရောက်ရင်ပြောပြပေးရမှာပဲဟုတ်လားနော်ပြောပြပေးတဲ့အနေထားကိုဦးဇင်းတို့ကကိုယ်စိတ်ကိုပြောင်းအဲ့မှာတရားကျင့်ဆိုတာရတယ်သူ့ဘောင်သူအလိုလိုထင်ရှားလာပါတရားကျင့်ဆိုတာဘာကြီးလိုက်ကျင့်ရတယ်လေကိုသူကပြတယ်ကိုကပြောင်းအောင်ကျင့်သူကပြပေးတယ်ကိုကပြောင်းအောင်ကျင့်ဒီလိုလာတာဟုတ်လားမလားနော်သူ့ရဲ့အနေထားပုံသဏ္ဍာန်ကအဲ့ဒီတိုင်းသွားပြီးတော့ကျင့်ကြံကြိုးကိုအားထုတ်ရတယ်ဒါကဦးဇင်းတို့က
ပုံရိပ်ပေါ်သလိုပဲလောကမှာကိုယ့်ရဲ့မျက်မှောက်ပုံသဏ္ဍာန်မျိုးနေတာပဲဆင်းရဲတဲ့ပုဂ္ဂိုလ်မျိုးမျိုးချမ်းသာတဲ့ပုဂ္ဂိုလ်မျိုးမျိုးရုပ်လာတဲ့ပုဂ္ဂိုလ်မျိုးမျိုးရုပ်ဆိုးတဲ့ပုဂ္ဂိုလ်မျိုးမျိုးသဘောထားကောင်းတဲ့ပုဂ္ဂိုလ်မျိုးမျိုးဒါဟုတ်လားနော်စိတ်သဘောထားအနေအချင်းသိုးသွားတဲ့ပုဂ္ဂိုလ်အမျိုးမျိုးတွေ့ရလိမ့်မယ်တွေ့ပြီဆိုရင်ကိုကဘာလို့อ่ะသူတို့ကြည်လေလေကိုကဘာလို့อ่ะပြောင်းအောင်ကြံပါရင်တို့ကတရားထိုင်မှာကမ္မထံလို့ထင်ခဲ့တဲ့ပုံသဏ္ဍာန်ကတရားထိုင်မှာများလာလို့တရားသဘောနားလေသွားရင်ကိုယ်ရှိမှရှိနေသောအာယုံမှန်သမျှသည်ကမ္မထံလို့ရသွားမှာသူကစက္ကုံတရေကိုစောင့်စည်းတယ်ဆိုတာမိမိတို့ကမျက်စိလေးမျက်လွှာလေးချပုံသဏ္ဍာန်ကမကျင့်နိုင်သေးရင်အဲ့တိုင်သွားတာတိလာတဲ့ထဲကျင့်ရသေးတာဟုတ်လားနော်ကမ္မထံသဘောနားလေသွားပြီသဘောပေါက်သွားပြီဆိုတော့စက္ခုံတရိယဆိုတဲ့စက္ခုံတရေကိုစောင့်စည်းခြင်းဆိုတဲ့အနေထားကသိလိုက်တယ်မြင်လိုက်တယ်ငါဘာကျင့်ရမလဲသိသွားပြီသိလိုက်တယ်မြင်လိုက်တယ်ငါဘယ်ဘက်ကိုစိတ်ထားမှရမယ်ဆိုတာသိသွားပြီအဲ့လိုဆိုလို့ရှိရင်မိမိရဲ့မြင်ရတွေ့ရအရာအလုံးကိုကမ္မထံအဖြစ်ဖြစ်ကြည်တတ်သွားပြီမှတ်တတ်သွားပြီအားထုတ်တတ်သွားပြီဒါမှသူကအဲ့ဒီအစဉ်ရောက်သွားမှလောကကြီးနဲ့တက်အောင်ပေါင်းတတ်တဲ့ပုဂ္ဂိုလ်ဖြစ်သွားတာဟုတ်လားနော်သီလအကျင့်လောက်လေးနဲ့တက်အောင်မပေါင်းတတ်သေးဘူးကိုကကိုယ်စိတ်မထိန်နိုင်တော့ဘာလို့ရတာသီလတဲ့ထည့်ခြင်းဣတိရိဆောင်စည်းအောင်ဟာဣတိရိဆောင်စည်းအောင်ဟာဒီလိုလုပ်ရသေးတာဟုတ်တယ်မလားနော်သူပဲတဲ့ထည့်ခြင်းသီလာတဲ့ထည့်ခြင်းဟုတ်လားနော်ကျင့်ပါများအာတုပ္ပများလာလို့သဘောပေါက်သွားပြီဆိုလို့ရှိရင်အရာခတ်သိမ်းကိုယ့်ရှိမှရှိတဲ့အရာဝတ္ထုအလုံးမှန်သမျှသည်ကိုယ့်အတွက်ဘာတွေကြီးဖြစ်နေရကမ္မထံတွေကြီးပဲဖြစ်နေရအကုန်လုံးကမ္မထံပဲဟုတ်လားနော်ကိုယ်နဲ့တူတူပေါင်းသင်းပြီးဆက်ဆံပြီးနေကြတယ်ဟာအပြောဆိုးတယ်အပြောနှုတ်ညံ့တယ်ဟာအပြောဆိုးတယ်ဆိုဟာငါဒီလိုမဖြစ်သင့်ဘူးငါဒီလိုကြုံလာပြီဆိုဒီလိုမပြောသင့်ဘူးနုညံ့သိမ်မွေးတဲ့ပုဂ္ဂိုလ်ပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်ဟာဒီရတော့ငါကျင့်တယ်နေကိုယ်ရှိမှရှိတဲ့အရာဝတ္ထုတည်ပြလေရဲ့ကမ္မထံအဖြစ်ဖြစ်သိသွားမြင်သွားတော့ဒါရှောင်ရမယ်ဒါကျင့်ရမယ်ဒါရှောင်မယ်ဒါကျင့်ရမယ်ဆိုတော့ဘယ်တရားသွားဒါတွေကြီးတွေ့မှာပဲဟုတ်တယ်မလားနော်တော်သွားလဲတွေ့မှာပဲမြို့သွားလဲပါတယ်တွေ့မှာပဲဟုတ်တယ်မလားနော်ကိုတယောက်တည်းတိုးတဲ့သွားလို့လေဟောသက်မဲ့ပုံစံတိဋ္ဌံပုံစံနဲ့တွေ့လိမ့်မယ်တိဋ္ဌံမျိုးဆိုအချင်းချင်းချစ်ချစ်ခင်ခင်နေကြတယ်ဟုတ်လားတိဋ္ဌံချင်းချင်းချစ်ချစ်ခင်နေကြတာလေးတွေတွေ့လိမ့်မယ်သက်ပုံရိုက်သက်စားနေတာလဲဘာလို့တာတွေ့လိမ့်မယ်ဟုတ်လားနော်တွေ့ပြီဆိုလို့ရှိရင်မကောင်းတာဆိုရင်ငါရှောင်ရမယ်လို့သိရမယ်ကောင်းတာဆိုရင်ဒါအတူခိုးရမယ်လို့ဘာလို့အောင်သိရမယ်ဒါကကိုယ့်ရှိအကုန်မှန်သမျှသည်ကမ္မထံအဖြစ်ဖြစ်အသုံးချတတ်သွားပြီဆိုရင်အဲ့ဒါဘယ်တရားသွားတာကုသိုလ်ရသွားပြီလို့ပြောတာအဲ့ဒါဘယ်ကနေလေ့ကျင့်ရဒါရိတ်တာတစ်ခုခုကနေပြီးတော့ကိုယ်စိတ်ကိုအဲ့လိုမျိုးဖြစ်အောင်ဘာလို့လေ့ကျင့်တရားတိုင်းတရားအားထုတ်တယ်အဲ့တိုင်းလေ့ကျင့်တာဟုတ်လားနော်လေ့ကျင့်ပြီးသွားပြီသဘောပေါက်သွားပြီနားလည်သွားပြီဆိုရပြီအရာခတ်သိမ်းအားလုံးကိုကကုသိုလ်ဖြစ်အောင်ဘာလုပ်တတ်သွားနေတတ်သွားပြီထိုင်တတ်သွားပြီဟုတ်လားနော်ပန်းပင်ကလေးစိုက်တာကစနေတတ်သွားပြီတန်ရှင်းရေးလုပ်တာကစနေတတ်သွားပြီဟုတ်တယ်မလားနော်ကျောင်းမှာတန်ရှင်းရေးလုပ်မှကုသိုလ်ရတယ်အိမ်မှာတန်ရှင်းရေးလုပ်ရင်ကုသိုလ်မရဘူးလို့ထင်တာဟောတကယ်တမ်းတော့ကျောင်းမှာတန်ရှင်းရေးလုပ်လဲပဲလာကြတဲ့ပုဂ္ဂိုလ်အတွက်အမြင်ကြည့်လေးအောင်လုပ်တယ်လို့အိမ်မှာတန်ရှင်းရေးလုပ်တော့လဲပဲလာတဲ့ပုဂ္ဂိုလ်ဒီအပြင်အမြင်ကြီးလေးအောင်မလုပ်တာလို့အလိုလိုပါတာတစ်ထက်ထဲထားနိုင်မှရမှာနော်တရားကဦးဇင်းတို့ကအဲ့မှာဟိုရောက်ပြီးရောက်သွားလို့မရဘူးဟုတ်တယ်မလားနော်နောက်ဆုံးမှတစ်ခုတည်းဖြစ်ရမိမိစိတ်ကတစ်ခုတည်းဖြစ်ရမှာတကယ်တော့ဒါတွေကစောကြီးနေရှိပြီးသားကြောင်းလေဝေယဝဆလုပ်တာပဲကိုယ်အိမ်ရှိတော့လေဝေယဝဆမလုပ်လို့ရသလားမရဘူးလုပ်နေရတာပဲကြောင်းလဲလုပ်နေရတာပဲအိမ်လဲပါလို့တာအလုပ်နေရတာပဲဒါပေမဲ့ဦးဇင်းတို့ကဘာမပြောင်းနိုင်စိတ်ကမပြောင်းနိုင်သေးဘူးအဲ့ဒါဘာလို့ဆိုရင်သူ့သဘောတဘာဝတွေကိုဦးဇင်းတို့ကဘာလို့လား
Namale de bu, the Daway within the Savio Bioda, but a mamma side de Bioda. Holano, this are Livane Bioda, Nado, a mango, a man dime, Mammy de bu, this are sign of Magina de bu. This are sign of Gino, you know, do like that, Mapoya or Gina, this are side of Tinida. They ran a Kuzo, Chia on Leve, Bahati Maya, the Santi Maya, eh? Taga, Mapo, this are sign the Yomesuroje, Luchanda, Nachanda, Chia on Leve, Palua, this are Mango, my name, Miami. Hodorano, Yamabi Yauche, Leve, Baluda, a mango, a my name, Miami, the Mako land, the Mako land, the Mako below, don't Chavele, a Domachada in below, don't Chada in below, a mango, my name, Balua. Tiame, Madibu Zuroje, Zampian, Jinlu Yavamala. Bayawu, Daga, Belanjang, so that Mamman can Didi Jaja go, Alua, the Miami, Madile, Yamabi Yao Jongli. Bibiga Jinjan Jogo Auto Night and Shivamala, Machine Ibu, Daga, a chicken, this are your biara. Hodamlano, Aide Bobio, Tinsha Boga, or Kanagoji, Pipia Sudendira, Eda Level, low video, Shiwara Lembo, low be Giara Lembo, do the power, Dangigo Paluda, Meow Giara. What Halumia, Hodana, the power, Dime she did a jigo, when Machida jigo. She ha, my beard dajigo, ha, a lulu yada. Mayabu, Edasway, a man hold the ego, this time hold the ego. Holano, Eda leve, Media Budia, Yajan leva, Saimaya, this sa Saimaya, Daja Uzino, a nazo. Luchanda, Nachanda, Pishi, and Dauma, Aman de, Aman de, Bogo, say Tagaliga, Mamman Gangan, ne. Needed time that the say target Haraya, Tahman can move your good of Piedwara. Duga so Igenia, Daria, Dari, the medium, Yedi, Bogananga, Mashi, Rego, Mayabushi, go Shidima, Kule Shidima, now let Shidima. Hodolano, Kavaji, be a donkey die on Levalodima, she need Omabe. Hodolano, that's the Roger, Mangangan, Dio, me out. Nale, Sata, Tada, Bogo, the Dali, and County to Goody Baluda, Yaudabe. Holano, a Lue, Chojo, Mamani, Lay, Baluda, County Boa, Pedoma Baro, Yamangu, Dago, was in what this outside my Arabe. Holano, Yaja, Mamman Gangan, Tidan, me and that chicken, Biogano, Yaja was in say Ayoma leve, a mu Latin video leve, Seiko, Bubi and Billy me. Elo Mambo Buzo in leve, a lenya on Jin, Bona on Doa, Ya on G, Senyo Aswan, the Ya on Doa, Yana on G, Damien on G Ave. Dama do ye, a mango, a man dying Baluda, Mien Lava. Mien Lavi so in Badugo Piawa, go say, go Piaw now, Joda. Holano, a cadele Boganaga, within what this are sites would have Bogana laid the Boba Nale on that a cheek and the body out of your Yarano, that a mere Bogana Bumanwa, a mere Pia Media Budia Yaos, Mangambu, who beat or she out with Jijan Jugo Balua, Arua. Daga, low bedo le Biolo Miabu, do the Pawa, go the Pawa, she did time. However, the Payama, Pansin beat a Bogana Bobo. The John, the Jewish Dabe, so that Lego and the Dabe, that the me on Jinja Jogo Atuari, Dajada, the other day out of the maze with a bone and era, a Toajanale, Palo Chenale, a Kubola, Namego, Mamman Gangan, a don't charter, go Toajan and Lan Yaudabe. Holano, Bola, Namego, Baros, a don't much harder way, Lusuye. A lembe bobo, say your ass on the dibe, ya. Mimi say I am a when the maid tin to a beha, my ya, don't chadado. A don't chanda lay, John my when the maid bola ye, to Balodoma, chow clam with one of my way. Hold on,
ngã đi qua để giao cái này đuổi để ngã đi qua giao ông bên này đuổi đã này tên nuôi nuôi này về bị thua rồi à về không là nó để ăn chén để rồi để ra mà xây cái ly để béo lẽ ẩm chén khai nào mà lao rồi là đi mà đi mà mang gan này cố đoán để làm cho người để lúc mà giao hút rồi là lôi cho đoán chuyện nào vậy không là nó đa giả đa lý đi cả sao bị rồi chỉ để miền này rồi để bồng này chỉ khai này đi khai này rồi để bồng này là tập bảo hoa này mang gan bút tết sa tập bảo địa của ta chỉ gan sai đã vậy không là nó chỉ gan tết sa tập bảo địa ná lệ mà xem miền tết sa địa của sao với bút rồi bảo lâu đã lôi của ta không là nó chỉ gan cái ná mà lệ bút rồi xem miền tết sa sai rồi đã chỉ gan ná lệ bảo là ná mà lệ này để đã đi lệ đã tị thà không là nó ta sẽ đâu bây giờ đâu bồng này cả sáng bên trên này lệ bị chỉ khai nào bộ bên này giá là để lên cái gì để ta bảo lâu rằng cô bảo cô cả na loga gì ở trong của để cái đó biểu mới rồi tất cả loga tên khá là loga ô cả ta loga rồi để bồng này mà đi anh giờ lâu rồi xây nhiều ăn xoan ăn tại đi lên xoan ăn tại đi thôi một ấy về xoan này sáng bên trên xoan ăn tại đi này ta lâu rồi ô cả ta loga rồi để bồng này của yên xả raဟုတ်လားနော်ဩကာသလောကကြောင့်နားလေသွားပြီဆိုရင်တတ္တလောကကြောင့်ဟောဒီနေရာဖြစ်တော့ပြမာလို့ဆိုတာပဲဒီနေရာလေးဖြစ်တော့နတ်လို့ပြောကြတယ်ဒီနေရာလေးဖြစ်တော့လူလို့ပြောကြတယ်ဒီနေရာလေးဖြစ်တော့အပင်လို့ပြောကြတာပါလားဆိုပြီးတော့ဘုံတွေကိုသိရမယ်တရားဝါတွေကိုမလုပ်တာတော့သိကြရမယ်အဲ့လိုသိပြီးရင်ရပြီလားဆိုအကုန်လုံးနဲ့သင်္ခါရလောကအလုံးကယုတ်တရားနံတရားတွေပဲလို့သိအောင်မြင်အောင်မလုပ်ကြရအောင်ပါကျင့်ကြံကြုတ်ကိုအားထုတ်အောင်ပဲဟုတ်တယ်မလားနော်သင်္ခါရလောကလေးနဲ့မရဘူးတတ္တလောကဆိုတာလည်းပဲတရားဝါမျိုးစုဆိုတာလည်းပဲသိအောင်မြင်အောင်ကျင့်ရတယ်ဩကာသလောကလို့ဆိုတဲ့သူ့ရဲ့ဘုံဘဝတည်ရှိမှုပုံစံနဲ့လေးကိုလည်းမလုပ်ရနားလည်အောင်ကျင့်ရတယ်ဒါကြောင့်ဩကာသလောကတတ္တလောကရဲ့အကြောင်းပုံသဏ္ဍာန်ကိုဒါဦးဇင်းတို့အလင်းစွမ်းအားစိတ်ညွတ်အားစွမ်းအားအဲ့ဒီပုံပြီးရအောင်ကျင့်တဲ့ဇံအပိယစွမ်းအားနဲ့တတ္တလောကပါတယ်တော့ဩကာသလောကအကြောင်းကိုဒါလိလာတာပဲဟုတ်တယ်မလားနော်ဟိုစာပေထဲမှာတော့ဒါကြီးပါသွားပြီဒါကိုယ့်တဲ့ဘာလို့လို့မှမသိဖြစ်နေဟုတ်လားနော်စာပေထဲမှာတော့ပါလာတာပဲတတ္တလောကဟုတ်လားဩကာသလောကသင်္ခါရလောကနဲ့ပြောနေကြဟုတ်တယ်မလားနော်ဒါကိုလက်ပဲပြိပတ်သွားတဲ့အခါဘလို့ကြည့်ရတာလဲဘလို့ရှာဖွေရတာလဲဘလို့သိအောင်လုပ်ရတာလဲဒါတွေနဲ့ကျင့်ပြီးအားထုတ်ရတာပဲဟုတ်တယ်မလားနော်ဩကာသလောကဆိုတာဘလို့ကြီးတယ်တတ္တလောကဆိုတာဘယ်လိုလူပုဂ္ဂိုလ်ကိုခေါ်တာတဲ့သင်္ခါရလောကဆိုတာဘယ်မှာကြည့်ပြီးဘယ်မှာရှာရတယ်လေဒါကတတ္တလောကဩကာသလောကကိုအပြင်ဘက်ထွက်ရှာရတယ်သူကဟုတ်တယ်မလားနော်သင်္ခါရလောကကြဘယ်မှာကတ်ရှာရကိုယုကိုနံကိုခန္ဓာမှာကတ်ရှာရင်ပါလေတော့ရသွားပြီဒါကဟုတ်တယ်မလားနော်ဒါကလောကရဲ့သုံးပါးရဲ့သဘောတရားဝါတွေကိုလည်းငါတို့ဒါကိုရအောင်ကြည့်နေဒါလေ့လာကြည့်တယ်တစ်ခုသိတော့လေတစ်ခုပေါ့နှစ်ခုသိတော့တယ်နှစ်ခုပေါ့ဒီလိုနဲ့ပဲမလုပ်တာတော့သိအောင်မြင်အောင်ကြင်ကြံကြိုးကိုမလုပ်တာအားထုတ်ရတယ်လို့ဒီလိုသဘောပေါက်ထားရဟုတ်လားနော်လောကသုံးပါးကိုဘယ်လိုကြည့်တယ်လဲဘယ်လိုမြင်အောင်သွားတယ်လဲသက်စာဆိုင်အောင်သဘာဝတိုင်းရဲ့အမှန်တရားကိုမြင်အောင်ဘယ်လိုလေ့လာကြတယ်ဒါတရားနေပြီးတော့ကြင်ကြံကြိုးကိုအားထုတ်တယ်လို့မှတ်ထားပါဗျာဟုတ်လားနော်ဒါကအခြေခံသဘောတရားတွေပဲဟုတ်လားနော်ဒါကြတာမလေးကအထက်ဘုရားအောက်အဝိဇ္ဇအနေအားဖြင့်ဒါကဩကာသလောကတတ္တလောကရဲ့သဘောတရားကိုမိမိတို့ဒါလေ့လာတယ်သုံးသပ်တယ်သတိပဋ္ဌာန်သုတ်အရာပြောတယ်ဆိုရင်အစ္ဆဒကာယဗေဒကာယမိမိခန္ဓာကိုယ်အနေအချင်းကြည့်တဲ့ဒီအစ္ဆဒကာယခန္ဓာကိုယ်နဲ့လွတ်သွားတော့နေရာဌာနကိုကြည့်တဲ့ပုံသဏ္ဍာန်တွေဗေဒကာယလို့ဒီလိုရှုထောင့်မျိုးစုံကနေဒီလိုသွားမှာပေါ့ဗျာဟုတ်လားနော်ဒါကစာပေထဲမှာဒီလိုပါတယ်ဆိုရင်ပฏิပတ်ပုံနဲ့ပရိယတ်ထဲမှာဒီလိုပါတယ်ဆိုရင်ပฏิပတ်မှာအဲ့ဟာကိုဘယ်လိုနားလည်အောင်ကျင့်ရမလဲဒါလေးတွေကသူရှုထောင့်နဲ့သူတို့ကလို့ဆိုသွားပေးရတာပေါ့ဗျာဟုတ်လားနော်ဒါကြောင့်ဒီကနေ့ကျတော့ခန္ဓာကိုယ်တက်သွားပြီးတော့ပါးပေါက်နားပေါက်လိစားဖြတ်စားဆိုတာခန္ဓာကိုယ်ထဲမှာကြည်တာဟုတ်လားနော်ပါးပေါက်နားပေါက်ဆိုတာထူးပေါက်ပြီးတော့ကြည်တယ်
ဟုတ်လားလီးစားဖြတ်စားဆိုတာခန္ဓာကိုယ်ကြီးလီးပြီးဖြတ်စားခိုင်းတာမဟုတ်ဘူးဖြတ်တန်းပြီးကြည်တာပြောပြတာဟုတ်လားနော်ဒါကဘာလို့ဆိုရင်ဘယ်အကြောင်းနားလဲအောင်လို့ဆိုရင်ခန္ဓာအကြောင်းနားလဲတာကြည်တာပဲဟုတ်လားနော်သင်္ခါရလောကရဲ့ပုံသဏ္ဍာန်မှာဘယ်လိုကစပြီးရက်တည်တယ်လေလူခန္ဓာလူဘဝလူခန္ဓာတတ္တလောကလို့ဆိုတဲ့ဟောသရဝတရားလူဤခန္ဓာကိုလူခန္ဓာကိုလို့ပြောတယ်လူခန္ဓာကိုကပုံသဏ္ဍာန်ကဘာတွေနဲ့တိဆောက်လို့မို့လို့ဒါကလူခန္ဓာကိုလို့ခေါ်တယ်လေဆိုတာကိုမြင်အောင်ကြည့်တဲ့သဘောတရားပဲဟုတ်လားနော်သတ္တဝါလို့ပြောနေပြီလူခန္ဓာကိုကြီးဆိုတာဘာတွေနဲ့တိဆောက်ထားတယ်လေဒါလေ့လာပါဟုတ်လားနော်ဘာတွေနဲ့တိဆောက်ထားလို့မို့လို့လူခန္ဓာကိုလို့ပြောတယ်လေလူအသွင်လို့ပြောတယ်လေဒါကိုဘာလို့ဆိုရင်ထိုးဖောက်ပြီးတော့ကြည်ပါဖြတ်တန်းပြီးတော့ကြည်ပါဒါကြတော့အမျိုးမျိုးပုံပုံလှည့်ကြည်တာပြောပြတာဟုတ်လားနော်ဒါကအလင်းစွမ်းအားနဲ့မိမိရဲ့ခန္ဓာကိုယ်ပဲအနေထားကိုဟုတ်လားငါရေလို့ငါတို့ခေါ်နေတယ်ဟောဒီခန္ဓာကိုယ်ကြီးရဲ့အနေထားကိုဘာတွေနဲ့တိဆောက်ထားကြသလဲလို့ဆိုတဲ့အနေထားကိုဥကောင်းကစပြီးမိမိတို့ခြေပြားတိုင်အောင်ဒါထိုးပေါက်ပြီးတော့ဘာလို့တာကြည်ပါလိလာပါဒါမှဟောသတ္တဝါတယောက်ရဲ့ပုံသဏ္ဍာန်ကဒီလိုတိဆောက်ထားတဲ့ဟောလို့ဆိုရင်ပုံသဏ္ဍာန်လေးကိုလူလို့ခေါ်တာပါလားဒီလိုတိဆောက်ထားတဲ့ပုံသဏ္ဍာန်ခွေးလို့ခေါ်တာပါလားဒီလိုတိဆောက်ထားတဲ့ပုံသဏ္ဍာန်တွေအပြင်ဟောဒါကကြောင်လို့ခေါ်တာပါလားစသည်ဖြင့်သူ့ရဲ့32ကောဌာသရဲ့ပုံသဏ္ဍာန်အချိုးအစားဥကောင်းအချိုးအစားပုံသဏ္ဍာန်ခန္ဓာကိုယ်အချိုးအစားပုံသဏ္ဍာန်လက်ချေအချိုးအစားပုံသဏ္ဍာန်မတူကြပုံကွဲပြားကြပုံပုံသဏ္ဍာန်ကိုဒါကဘာလို့လဲနားလည်အောင်ကြည့်ရဟုတ်လားနော်ဖြတ်တန်းပြီးကြည်တယ်ထိုးဖောက်ပြီးကြည်တယ်ဆိုတဲ့နေရာသူ့ရဲ့အသေးစိတ်ဟုတ်လားနော်ပြုတ်လုထားဖို့အချင်းအရာကိုမှန်မှန်ကန်ကန်မြင်အောင်ကြည့်ရဒါမှလောကရဲ့အကြောင်းသိသွားတယ်ဩကာသလောကအကြောင်းသိသွားတယ်ဩကာသလောကရဲ့အကြောင်းသိသွားတယ်တတ္တလောကသရဝါတို့ဤဘယ်လောကသားဆိုဘယ်လောကသားတို့ရဲ့ခန္ဓာကိုယ်တည်ဆောက်မှုလူလောကဆိုရင်လူလောကတို့ရဲ့ခန္ဓာကိုယ်တည်ဆောက်မှုနတ်လောကဆိုနတ်လောကတို့ရဲ့ခန္ဓာကိုယ်တည်ဆောက်မှုဗြဟ္မာလောကဆိုရင်ဗြဟ္မာလောကတို့ရဲ့ခန္ဓာကိုယ်တည်ဆောက်မှုပုံသဏ္ဍာန်ကိုဒါတဖြည်းဖြည်းနဲ့ဩကာသလောကကနေတတ္တလောကရဲ့ပုံသဏ္ဍာန်ကိုအသေးစိတ်နားလည်အောင်ဘာလို့ကျင့်ကြံကြိုးကိုပါတော့အားထုတ်ရတယ်ဒါလောကအကြောင်းသိသလားဆိုတဲ့ပုံသဏ္ဍာန်နေရာပဲဒါသွားဟုတ်တယ်မလားနော်အဲ့လိုသိလာပြီဆိုရင်လောကဆိုတာလုတ်စတိပလုတ်စတိဒီလောကောလုတ်စတိပျက်စီးတတ်တယ်ပလုတ်စတိဟုတ်လားယူစရာရစရာမရှိအောင်တိအောင်ဒီပျက်စီးတတ်တယ်ဒါဆိုလို့ရင်ဘုံဘောဟလေးလေးပဲမတည်မြဲဘူးပျက်စီးခြင်းတရားဝါဆိုတဲ့ပုဂ္ဂိုလ်ပုံသဏ္ဍာန်နေထားအပြင်လေးပဲမတည်မြဲဘူးပျက်စီးခြင်းသင်္ခါရဆိုတဲ့သဘောတရားလောကဆိုတာလေးပဲမတည်မြဲဘူးပျက်စီးခြင်းဆိုတဲ့အနေအထားကအကုန်လုံးရဲ့သဘောတဘာဝတွေတရားအကုန်လုံးပါလို့တာနားလည်သွားရဒါမှကဘာတစ်ခုပျက်စီးခြင်းစัจ java လာတစ်ခုရဲ့ပျက်စီးခြင်းဆိုတာဘယ်ကနေစပြီးတော့ဘလို့တွေပျက်စီးကြလဲဒါလေးလာတယ်သုံးသပ်တာပဲဟုတ်တော့လားနော်ဒါတွေသိသွားပြီတဲ့စัจ java လာတစ်ခုဘလို့ပျက်စီးကြတယ်ဘာကြောင့်ပျက်စီးသလဲဘလို့အလုံးရလို့ပျက်စီးကြသလဲတရားဝါကြောင့်ပျက်စီးကြသလားဒါမှမဟုတ်ယုံနဲ့နမသင်္ခါရသဘောတဘာဝအတိုင်းပျက်စီးကြသလားအနေထားအပြင်ကဒါကလေးလာသုံးသပ်လို့ပါတယ်တော့ရသွားတယ်ဟုတ်တယ်မလားနော်ဒါကြောင့်မိမိတို့ရဲ့လောကရဲ့အကြောင်းကိုဒါကမိမိတို့တဖြည်းဖြည်းနဲ့လေးလာတဲ့သုံးသပ်တယ်လို့ဒီလိုသဘောပေါက်တာဟုတ်လားနော်အဲ့လိုသဘောပေါက်တာမှာခန္ဓာကိုယ်ရဲ့အသေးစိတ်ရက်တည်မှုပုံသဏ္ဍာန်ပြောသဘောပေါက်သွားမှာငါရလားငါကောင်းလို့ပြောတာခေါင်းဆိုတဲ့ပုံသဏ္ဍာန်ကအယိုးတွေအကျော်တွေအသားတွေအသွေးတွေနဲ့ဘယ်လိုရစ်ပတ်နှောင်ဖွဲ့ပြီးတော့အလုပ်လုပ်ထားတယ်ငါခန္ဓာကိုယ်ကလို့ဆိုရင်ဝမ်းပိုက်အနေထားဖြင့်ကြည့်နေတယ်ဒီထဲမှာလည်းပဲကလေးစားပေါင်းများစွာဖြင့်ဒီလိုတွေပြုလုပ်ထားပြီမှာငါရဲ့ဝမ်းပိုက်ဆိုတဲ့ပုံသဏ္ဍာန်လေးကဒီလိုခေါ်ပြည့်ညက်ဒီလိုသွားတာပါလားကိုယ့်ရဲ့လက်ကိုထိုးပေါက်ပြီးကြည့်တယ်ဖြတ်တန်းပြီးကြည့်တဲ့အခါမှာလက်ဆိုတဲ့ပုံသဏ္ဍာန်ကဘလို့တွေနဲ့ဘလို့အကျိုးတွေဘလို့အသားတွေဘလို့အယိုးတွေအနေအထားအပြင်ဒီလိုဟုတ်လားဖွဲ့စည်းထားတဲ့အတွက်ကြောင့်လက်ဆိုတဲ့ပုံသဏ္ဍာန်လေးရဲ့အနေအထားကဒီလိုသွားတာပါလားခြေဆိုတဲ့ပုံသဏ္ဍာန်လေးကဒီလိုသွားတာပါလားဆိုတာ
မိမိတို့ဘာလို့ဆိုရင်အလင်းစွမ်းအားနဲ့ထိုးပေါက်ပြီးကြည်တယ်မိမိတို့စိတ်ရဲ့သမာဓိစိတ်စွမ်းအားနဲ့ထိုးပေါက်ပြီးကြည်တယ်တဲ့အဲ့ဒီလိုမြင်အောင်ဘာလို့ကကြည်ရဟုတ်လားနော်ဒါကမိမိတို့ရှုထောင့်မျိုးစုံကလည်းနားလည်အောင်တရားဆိုတဲ့သဘောကတကယ်တမ်းတော့ခန္ဓာကိုယ်တစ်ခုတည်းရဲ့လောကအကြောင်းရဲ့ဒါပဲဟုတ်လားနော်ပိဋကတ်သုံးဖို့အကုန်သွားရင်ဒါအကြောင်းနားလည်အောင်လှည့်ပတ်ပြီးတော့ဘာလို့တာပြောရတာဟုတ်တယ်မလားနော်ဒီထဲပဲဒီကလွတ်ပြီးပြောလို့ကိုပါတော့မရဘူးကိုဗျာနော်ဒါကြောင့်ဒါမိမိတို့မားပေါက်နားပေါက်ဆိုတဲ့ပုံစံနဲ့မှာဒါကမျက်စိတွေပါးတွေဟုတ်လားနော်ဘာလို့ဆိုရင်နေရွက်တွေတကယ်တမ်းတော့ဘာလို့ဆိုရင်ဥကောင်းတစ်ခုလုံးအနေထားအားဖြင့်ထိုးပေါက်ပြီးကြည်တယ်တဲ့အဲ့လိုကြည်တဲ့အခါမှာဒါမိမိတို့စပြီးတော့မျက်လုံးကနေတရားပဲဒါမိမိတို့အရင်ဆုံးနမိတ်ရအောင်ကြည်သမာဓိအားကောင်းအောင်တရားပဲအားထုတ်ပြီးတော့သမာဓိအားကောင်းလာပြီနမိတ်အားကောင်းလာပြီလို့ဆိုလို့ရှိရင်အဲ့ဒီနမိတ်ကလေးကိုနှာသီးပြန်တည်ထားပြီးတော့ဘာလို့ဆိုရင်တော့မိမိရဲ့အဲ့ဒီနမိတ်ကလေးကိုသူကဘယ်ပဲမျက်စိကဝင်ညာပဲမျက်စိကထွေဒါအတွင်းထဲကနေပြီးတော့ပဲထိုးပေါက်ပြီးကြာကြတဲ့တော့ဖြည်းဖြည်းမှန်နဲ့ထိုးပေါက်ပြီးတော့သွားလိုက်တဲ့တပြိုင်တည်းမျက်လုံးထဲမှာဘာတွေပါတယ်ဖြည်းဖြည်းတရွေ့ချင်းသူကသွားမှာနော်ဒါဥစဉ်တော့ဒါကတ်သက်ပုံစံနဲ့သွားတာကိုတကယ်အားထုတ်ပြီးတော့ဟုတ်လားဘယ်ပဲမျက်စိကဝင်ဆိုရင်ကိုအဲ့ဒါတရွေ့နဲ့ဒီလိုသွားခိုင်းတာဟုတ်လားနော်အဲ့လိုသွားပြီးတော့ညာပဲမျက်စိကထွေဆိုတော့အလင်းကိုဘယ်ပဲမျက်လုံးကဝင်ပြီးအတွင်းထဲကပဲသွားအတွင်းထဲကိုတဖြည်းဖြည်းမြင်အောင်ကြည့်လျက်နဲ့ပါလို့ဆိုရင်ညာဘက်မျက်စိကထွက်ခိုင်းတာပဲထွက်ပြီးတော့ညာဘက်ကနေပြန်ဝင်ညာဘက်မျက်စိကဝင်ဘယ်ပဲမျက်စိကထွေဒါပုံမှန်ကလေးသွားရင်လည်းမြင်အောင်ကြည့်နိုင်ရဲ့တတ္တလောကရဲ့တရားတစ်ခုရဲ့မျက်လုံးဆိုတဲ့သဘောတရားကိုဘယ်လိုတိဆောက်ထားသလဲဆိုတာမြင်အောင်ကြည့်ရမှာဟုတ်လားနော်ဒါမှဘာလို့ဆိုရင်မျက်လုံးကတက်မက်စရာမြတ်စွာဘုရားကမျက်လုံးကချစ်စရာမကောင်းဘူးဆွဲလန်းစရာမကောင်းဘူးရှင်ဘုရားရဲ့မျက်လုံးလေးကလှပါတယ်သမင်မျက်လုံးလေးလိုပါပဲဘုရားလှပါတယ်ဒါသူကတော့အပေါ်ကမိုးကြည့်ပြီးပြောမှာပဲဟုတ်လားနော်ဘုရားကမြင်လိုက်တာကအတွင်းထဲမှာဟုတ်လားနော်အသားတွေအကျော်တွေပုံသဏ္ဍာန်မျိုးများစွာနဲ့စုစည်းထားမှဒီမျက်လုံးဆိုတာကြီးရှိတယ်ဆိုတာကိုဘာလို့ခိုင်းတာလက်တွေ့ကြည့်ခိုင်းတာဒီတိုင်းဆိုရင်ဦးဇင်းတို့ကမလာဘူးဆိုတာကြီးကမယုံဘူးလေဗျာဟုတ်တယ်မလားနော်အပေါ်ကနေမိုးကြည့်ရင်ဟုတ်တာပေါ့ဗျာဟုတ်တယ်မလားနော်အပေါ်ကမိုးကြည့်တယ်ဆိုရင်ပါတယ်တော့လှတယ်ပါတယ်ချစ်စရာကောင်းတယ်တော့ဒီကိုရောက်သွားတာဟုတ်လားနော်ဘုရားကချစ်စရာမကောင်းဘူးမလာဘူးတွေ့တာစရာမကောင်းဘူးဆိုတာဗာမြင်ထားတယ်လို့အတွင်လိုက်ပြီးတော့တိဆောက်ပုံအချင်းရာကိုဘာလို့သွားမြင်သွားလို့ဒါတတ္တလောကပုံသဏ္ဍာန်လေးပဲပြောသေးတာနော်ဟုတ်လားဒါကသင်္ခါရလောကဆိုဒီတဲ့ပိုစိတ်ပြီးတော့မြင်အောင်ကြည့်ရမှာဟုတ်လားနော်ဒါကြောင့်သူ့ရဲ့မျက်လုံးတစ်ခုရဲ့အကျော်တွေအသားတွေအသွေးတွေဟုတ်လားအနည်းအထားအားဖြင့်တိဆောက်ပုံအချင်းအရာလေးကိုပဲဦးဇင်းတို့ကဘာလို့ခိုင်းတာမြင်အောင်ကြည့်ခိုင်းတာဟုတ်လားနော်အဲ့လိုပဲဒါကဘယ်ဘက်မျက်စိကဝင်ညာဘက်မျက်စိကထွေညာဘက်မျက်စိကဝင်ဘယ်ပဲမျက်စိကထွေအဲ့လိုသွားတယ်လို့ပဲဒါကမိမိရဲ့အလင်းနဲ့ပဲဘယ်ပဲနားကဝင်ညာပဲနားကထွေညာပဲနားကဝင်ဘယ်ပဲနားကထွေတကယ်တော့အဲ့ဒါပါသွားတာအလင်းကိုသွားတာနော်ဘာကိုသွားတာအလင်းကိုသွားတယ်အရင်ဆုံးမှာဟိုဘက်ဒီပဲထိုးပေါင်းနိုင်အောင်ကြိုးစားတယ်နောက်တစ်ခုကမြင်အောင်ကြိုးစားမယ်သီရိပထုကိုရောက်အောင်သွားတယ်မြင်အောင်သွားမယ်ဟုတ်တယ်မလားနော်တန်ဝေကဖြစ်တဲ့စိတ်ကြီးရောက်အောင်သွားနိုင်ရမယ်တို့တူပဲမျက်လုံးသည်လှတယ်လို့သိထားတယ်ထိုးဖောက်နိုင်အောင်အရင်ဆုံးကြိုးစားတယ်နောက်ဆုံးမြင်အောင်မလုပ်ရ
chiều ra về miền bí đoa đi đem mẹ xe xoay lan xe hậu vũ ta tuổi đi bóng sát thà rồi tuổi cho ngà lô cả miền lâu rồi đấy biên nhẹ mi nama khó đi ra là của tì đoa rồi tu bỏ mà xoay lan mà đem mẹ bà số ra là phiêu khai xe lô đi là lô đó của bà lô đấy tu ye mangတရားကိုမြင်လိုက်လို့ဒါသစ္စာဒီလိုတစ်ခုရင်သွားတာဟုတ်တယ်လားနော်ပြီးတော့ဒီတိုင်းအပေါ်ကနေကြည့်တယ်မှန်တယ်သူကအပေါ်ကနေမိုးကြည့်တော့ဆွဲလန်းစရာလို့သူမြင်တယ်ဆွဲလန်းစရာမဟုတ်ဘူးဆိုတာကိုထိုးပေါက်ပြီးကြည့်ကြည့်မြင်အောင်ကြည့်ကြည့်ကြည့်လိုက်တော့သူ့သဘာဝအတိုင်းကြီးကိုမလုပ်တာမြင်လိုက်ရတယ်တွေးလိုက်ရတယ်အမှန်ကိုအမှန်တိုင်းမြင်လိုက်တော့စောစောကဆွဲလန်းဖို့အနေထားသည်ပျောက်ပြဲသွားတယ်။သမုဒိယပယ်ပါလို့ပြောရမှာလားအမှန်ကိုအမှန်တိုင်းမြင်အောင်အရင်ကြည့်ရအမှန်ကိုအမှန်တိုင်းမြင်အောင်ကြည့်လိုက်တာနဲ့တပြိုင်တည်းသမုဒိယပယ်ဆိုတဲ့သစ္စာကအလိုလိုပါလို့တာသွားတော့တာဟုတ်လားနော်သမုဒိယပယ်ခြင်းလိုက်တာသမုဒိယပယ်ခြင်းလိုက်တာလောဘကြောင့်ဒီလိုကြီးထအော်နေလို့သမုဒိယပယ်ပါမလားမပယ်နိုင်ဘူးဟုတ်တယ်မလားနော်တေရဏမက္ကသစ္စာနဲ့ဒုက္ခသစ္စာကသူကအဲ့ဒါကိုကြည့်နေရတာပဲဟုတ်လားနော်ဒါကဦးဇင်းတို့ကအပေါ်ယံမြင်ပြီးအပေါ်ယံပေတဲ့သဘောတရားဒါသမုဒိယကတဖြည်းဖြည်းနဲ့ခေါင်းပေါင်းအောင်လုပ်ရတာဘူးဗျဒါကဒီလောက်ကလေးမြင်ရင်ကိုပြည့်ဦးဇင်းတို့ကငါမျက်လုံးလေးချစ်စရာလေးပဲဆွဲလန်းစရာလေးပဲတွေ့တာစရာလေးပဲလို့အဲ့လောက်ကလေးမြင်ရင်ကိုပြည့်အဲ့ဒီအတုံးလုံးကသုံးပါဦးမလားမသုံးတော့ဘူးဒါကထိုးပေါက်ပြီးကြည်တယ်နားကိုကြည်တယ်နားဆိုတဲ့ပုံစံနဲ့ဘလို့တိဆောက်ထားတဲ့ရဲ့ဒီနေရကလေးရဲ့ပုံစံနဲ့ဘလို့တိဆောက်ထားလဲအတွင်းလိုက်ပြီးကြည်တဲ့အခါမှာအတန်တက်ဆိုတာဟုတ်လားမွေးငင်းကလေးတွေနဲ့ဘလို့တိဆောက်ထားသလဲဆိုတဲ့အနေအထားကိုသိသွားတော့ဒီလိုတိဆောက်ထားတဲ့ဓာတ်လို့ဆိုရင်အထေကိုတရက်ကြီးကိုပဲငါတို့ကနာလို့သုံးကြတာပါလားဆိုတာမြင်အောင်ကြည့်ရမယ်ဟုတ်လားနော်မြင်အောင်ကြည့်ရမှာသူကဒုက္ခသစ္စာရဲ့သဘောတရားလေးဒီလောက်လေးဒါကနိုင်ချွဖြစ်ပြမသွားသေးဘူးနော်ဟုတ်လားနော်အပေါ်ယံကလေးကိုမြင်ုံမြပြဒါပြောမယ်ဆိုရင်သမုဒိယကိုနည်းနည်းချင်ခွာတဲ့သဘောပဲဟုတ်လားနော်ဒီလောက်ဒီမြင်သွားတော့သူ့ရဲ့သဘောတရားတွေနားလည်သွားတော့ဒါကသမုဒိယပုံစံကတဖြည်းဖြည်းနဲ့ပယ်သွားတာဟုတ်လားနော်ဒါကအဲ့လိုသွားတယ်လို့ပဲပါကိုပါလို့ဆိုပဲပါကဝင်ညာပဲပါကထွေညာပဲပါကဝင်ပဲပါကထွေလို့ဆိုပြီးတော့ဒေရဆိုရင်ကမျက်စိကိုပါတယ်ဆိုနာကိုတကယ်တော့နှာခေါင်းလည်းအဲ့ဒီနှာခေါင်းပေါက်ပဲနှာခေါင်းပေါက်ကဝင်ညာပဲနှာခေါင်းပေါက်ကထွေညာပဲနှာခေါင်းပေါက်ကဝင်ပဲနှာခေါင်းပေါက်ကထွေဆိုပြီးတော့မိမိရဲ့မျက်စိနာနာပုံသဏ္ဍာန်လေးကိုတကယ်တော့အတွင်းထဲမှာအလင်းစွမ်းအားတမာတိစိတ်စွမ်းအားနဲ့ထိုးပေါက်ပြီးပါလို့တာကြည်ခိုင်းတယ်ဟုတ်လားနော်အဲ့လိုကြည်လိုက်တယ်လို့ဆိုလို့ရှိရင်သူ့ရဲ့တဘာဝဖြစ်တည်မှုပုံသဏ္ဍာန်တွေကပါလို့တာအကုန်လုံးတွေ့သွားတယ်မြင်သွားတယ်ဆိုတော့အယိုးတွေအသားတွေအသွေးတွေပုံသဏ္ဍာန်တွေရပြင်ဖွဲ့ဆက်ထားလိုက်မှာငါဥကောင်းဆိုတာဒါကြီးပြောတာပဲလို့ဒီလိုသိသွားတယ်ဟုတ်လားနော်ဒါကထိုးပေါက်ပြီအဲ့ဒီတိုင်းထိုးပေါက်ကြည့်တယ်လို့ဒါကမိမိရဲ့လက်တွေဝမ်းပိုက်တွေဒီလိုအားတော့ဆိုရင်နော်အရှိရအတွက်နောက်ကဝင်နောက်ကအတွက်ရရဝင်ပုံမှန်တယ်ပြင်အဲ့လိုပါတော့စဉ်ကိုလိုတယ်လို့ထိုးပေါက်ပြီးတော့ကြည်ဟုတ်လားနော်ဒါကခန္ဓာကိုယ်လည်းအဲ့လိုထိုးပေါက်ကြည့်လက်တွေခြေတွေလည်းအဲ့လိုထိုးပေါက်ပြီးကြည်ဒါကပါတော့စဉ်ထိုးပေါက်ပြီးတော့ခန္ဓာကိုယ်သဘောတရားကိုပါလို့တာမြင်အောင်ကြည့်တယ်ဒါဒီလိုသွားမယ်ဟုတ်လားနော်အဲ့လိုသွားတယ်လို့ပဲဒါကလီစာဖြတ်သားဆိုတာဖြတ်တန်းပြီးကြည့်ပဲတကယ်တော့ခန္ဓာကိုယ်ကိုအမျိုးမျိုးကြည့်တာပြောပြတာနော်ထိုးပေါက်ပြီးတော့လေပဲသဘာဝတတ္တလောကလူခန္ဓာကိုယ်ဆိုတာဘာတွေနဲ့ဖွဲ့စည်းကြတယ်ဘုရားကတော့ပြောရတယ်32ခုထာတာ
taman bio like that. You know, me and a bones and I did mother make a gate and loma naka danda the so. Sabi mwini chip the level doa ye. Me and I did not love me. Hold on, Janaga Paloji Mamie. Tamadi Swan Ashima Yema. Janaga Miluyabu. Hold on, Lano. Tajam Paya Hode, those and the Kota that a ye a duaco dibo ye. Paswan Arishia. A lane swan a, the Madi 6 swan a, 8 swan I bare, Sangway swan a. Erari Yama Uzinoa, Pa John Allen, those in the Kotata. Ludia Kanago the Kui, the South Bone and Chen Yaga, Payahoa, those in the Kotata, the Baria Veshira. Hold on, but if at a Wabi so Payama, Dagonaro Miao Gina, the same Oma, hold on, but he had bone than Angelica Yaya, those in the Kotata, hold on, I met let do it, but deep bad, Jensen and Noyabi so ye, Baluchi Naima Yamile, Lavia, Eda Yama, the Mari Swan Azura, Bola, hold on. The Mari 6 one Amaya Bene, Aima, Yaswavia, Kaya, Nubadana, the Dibatan, so that they Yama, Padicula, Manati Gara, Baba, those and the Kota that will be on Gita. Those and the Kota that may on Gita with the Edema, the Ribanema, the Mata Bawame, Wibadana Bomb, and Sakalum, the Loma Bahu Edema. The Bahu your light, Dimanga, Kanagoma, did those and the Kota that she did look. Jen like Jen kindness, so Maro, Mia, bone than anything Abla Bishide, Jana the Beredoa, a twin like Yama. A usually bone than any Avingo, Gigi line, Mia. Mia boo. The Mia bone than Yasavia, a usually look your Lusuye. Paluchi amele lama le bego lama. No, I lama so I labi, the matazo de the Madi 6 one ari to get labi, a lens one ari in the Maya labi, Mimi now so San Abejan Debas ago, Benin, young out the boat, Yadoze, Jenami so my Erariga Baloga, Miyama. Didanga Dumia, you, she chama betima. Kokanago yoga item Gilo Yavamala. Mayabu, did the Mari Song, Lenswa, Shiva Yara. A gay that the Chuga Zija, I am Malubu, a Lenny Malubu, a Lagave, Lubioye, within Oga Piaho, those and the Kota, Blue Lila. Lila Yavamala. The country, the dividend of them, the Mata, we better not, where home at our time at D. Jensenga, Dinia, Didana, Boganaga, Bashima Yama, Uzin Walilama. Payagata Tama Libe Biodali, Hoda Dale Jiba, so just is that Gaya G, Hobi Giabi, Peda Gaya Jiba, so a lens on Ari Bogana, Yabu, Gina Mama. Gina no. Tazo Peda Jiba, look, don't like that, don't only go, me like that at the behind there. Bao Maya, Tamata Bounty Maya, Sura Liga, Tachi Vidilua. The dividend of them are Daga, Tamata, Daga, Viva the Nagari, Edema, Tamata, the Saga, don't know, Viva the Naga, don't know, Tayaji Babu. Miam Jiva, Betali, Bedona, Hodano, Ava, Miam Jiva, so that Payago, Bashima, Miam Gina Mele, Pago, Bashima, Miam Gina Mele, Eraga Baluda. Jenelua, Coelama. Hold on, Tajaga, Baria, so they both an Angaliga, a colo di Lulive Bio like that, but the Bajano, Quaji and a meow to Judari. Hold on, eh, Rajawaro, those in a Kota, bone than any, I do maybe Kanagoma, 2 pound video, Palula, Chiva. Hold on, now some shut down videos that maybe in the food bone than I will lend it, then let the Javaros. Maybe a lingering would have a dose out of Yayiruga Hola, Winley net chamber, 20 net Piaba, Winley, I lean and Piakina Bobo, maybe in the Mako Baloda, Piatan Kaina, Carilija Barrera, Messi Lele Dore,
ဟုတ်လားနော်အဲ့လိုပါလို့ဆိုရင်ဝင်လေနဲ့ပုံသဏ္ဍာန်တွေနဲ့ဆိုတော့ကဲအဲ့ဝင်လေတို့ထွက်လေနဲ့နှစ်ဖူးလှမ်းချိန်လို့ရသလားမရဘူးဟုတ်တယ်မလားနော်ဘာကပဲသွားလို့ရဝင်လေထွက်လေအာထုတ်လို့ရလာလက်နမိတ်ကိုပဲဘာလို့ရဒီပေါ်လှမ်းပြီးဖြတ်သန်းသွားလို့ရတာဟုတ်တယ်မလားနော်ဒီဝင်လေထွက်လေပုံသဏ္ဍာန်ကသွားလို့ရပါမလားမရဘူးတချို့ကကိုကျင့်နေတဲ့အကျင့်လေးကိုတကယ်တမ်းတော့ဘာလို့တာတတိထားဖို့ရည်ကြီးတယ်ဟုတ်တယ်မလားနော်အဲကြတော့တကယ်တမ်းတော့ဘာလို့လဲဒါကစိတ်ရဲ့သဘောတရားလေးကိုပြောပြနေတာတကယ်တမ်းတော့ဘာလို့လဲကိုယ့်ရဲ့စိတ်တွေဘယ်မှာပဲသွားအလင်းကိုသွားထားမယ်အလင်းကိုသွားတဲ့ပြီးတော့ဒါဦးဇင်းတို့ပြောခဲ့တယ်လေအာနာပါနအာထုတ်တယ်အာထုတ်လို့ရမယ်နမိတ်ပေါ်တယ်ပေါ်လာပြီဆိုရင်ဝင်လေထွက်လေအာထုတ်ခြင်းလို့အာထုတ်ခြင်းကြောင့်ရလာတဲ့အတွက်ကြောင့်အဲ့ဒီအလင်းနမိတ်ကိုပဲဘာလို့ခေါ်တာအာနာပါနာလို့ပဲသုံးလို့ပြောခဲ့တယ်နော်ဟုတ်လားသုံးလိုက်တဲ့အခါကျတော့ဝင်လေနဲ့ချိန်မှာထွက်လေနဲ့ဖြစ်ပါဆိုတဲ့အနေထားကဒီပါလေးကိုပဲကြည့်လိုက်ပါလို့ပြောတာနဲ့တူတူပဲနမိတ်ကလေးကိုပဲဘာလို့လိုက်ပါကြည့်လိုက်ပါလို့ပြောလိုက်တာနဲ့တူတူပဲဒါမျက်စိလဲမသွားနဲ့နော်သူ့ရဲ့ပုံစံဒါနမိတ်ပေါ်လာပြီဆိုရင်အာနာပါနပဲသူလဲဝင်လေထွက်လေပဲလို့ပြောလိုက်တဲ့အတွက်ကြောင့်ဒါနမိတ်ကိုပဲကြည့်လိုက်တော့အဲ့ဒါဒီဝင်လေထွက်လေပဲဒါပေမဲ့ဥစ္စာဘယ်နဲ့မရောနဲ့ခုသဘာဝရှူဆိုင်နေတဲ့နှာခေါင်းပေါက်ကြီးကိုသွားပြီးတော့အာယုံမပြုနဲ့ဟုတ်တယ်မလားနော်သူကနမိတ်ကိုပဲသွားတာဟုတ်လားနော်ဒါသမာဓိစိတ်ဆွမ်းနဲ့ဖြတ်နိုင်တယ်ဆိုရင်လည်းပဲအဲ့စိတ်ကလေးဒီဘယ်မှာတည်ရနှစ်ဖူးပြက်မယ်ဆိုရင်နှစ်ဖူးကလေးမှာမလုပ်တာတည်ထားတာစိတ်ကပြောမယ်ဆိုရင်နှစ်ဖူးကိုအာယုံပြုထားတယ်ပေါ့ဗျာဒီလိုပြောရမှာဟုတ်တော့လားနော်အဲ့လိုပြသွားပြီးတော့ဒါကစိတ်ကရေရွတ်တဲ့ပုံစံကပြက်စီမီပြက်စီမီပြက်စီမီဆိုပြီးအဲ့အလင်းကိုဟုတ်လားနော်ဓာတ်နဲ့ဒီလိုဖြည်းဖြည်းနဲ့လှီးပြီးဖြတ်ပြလိုက်သလိုမျိုးမိမိရဲ့အလင်းနဲ့ပါလို့ခိုင်းတာဖြတ်သန်းပြီးကြည့်ခိုင်းတာဟုတ်ပြီနော်အဲ့လိုပဲပါလို့ဆိုရင်နှစ်ခုကနေပြီးလက်နဲ့သေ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 းဒါတော့ဆိုရင်တဖြည်းဖြည်းနဲ့တူးပြီးတော့ဖြတ်သန်းပြီးတော့သွားတဲ့ဒါကစိတ်ကတော့ပြက်စီမီဒီလိုလေးသွားခိုင်းတာပဲဒါတော့နှစ်ဖူးလက်နဲ့သေးလောက်ပုံစံဖြတ်သန်းပြီးတော့ဟိုဘက်ဒီဟာတော့ဆိုရင်ဟိုဘက်ရောက်အောင်ဒီရောက်မယ်ဆိုရင်နှစ်ဖူးထိပ်ကနေပြီးနောက်ရောက်အောင်ဒီဖြတ်သန်းပြီးကြည်နိုင်သွားပြီဆိုရင်အဲ့ဒီဖြတ်သန်းပြီးကြည်လာတဲ့နေရာဌာနပုံစံတွေမှာဘာတွေရှိရောအသွေးတွေအသားတွေအယိုးတွေအကြောတွေဘလို့တွေရစ်ပတ်နှောင်ဖွဲ့ပြီးတော့နေတယ်လေအဲ့ဒါလည်းဘာလို့လဲမြင်အောင်ပါလို့ကြည်ရမယ်ဘုရားဘုဗိဒ္ဓဝေးလံသောတရားကိုကြည်နိုင်လေရဲ့ကိုနဲ့ကပ်ပြီးနီးနေတဲ့ဒီနှစ်ဖူးကမြင်ကိုကြည်မြင်ရမှာဟုတ်တော့လားနော်မမြင်လို့ရပါမလားမရဘူးအဲ့လိုကြည်လိုက်တဲ့ပုံစံနဲ့သူ့ရဲ့တည်ဆောင်မှုကိုလည်းမြင်ရမယ်မြင်ရပြီးပြီလို့ဆိုရင်ဖြတ်သန်းနဲ့ဖြတ်လိုက်တယ်လို့ဆိုတော့ငါခန္ဓာကိုယ်ကြီးအဲ့လိုဖြတ်ပြီးတော့စွန့်နိုင်ရဲ့လားလဲမေးရမှာဟုတ်လားနော်ဒါတော့ဆိုရင်နောက်ဆုံးလေပင်ထီအောင်ဒီမိမိတို့ဖြတ်သန်းပြီးကြည်ပြီးသွားပြီလို့ဆိုရင်ဇာတော်ဘုရားရဲ့ဆိုပါလေးပြီးတော့အဲ့ဒီဖြတ်ပြီးထားတဲ့နေရာနဲ့မဖြတ်သေးတဲ့နေရာနဲ့ဘုရားကပေါ့ပြီးဘုရားကလေးတော့ဇာတော်ရဲ့ဒါပဲမေးတယ်ဟုတ်တယ်လားနော်ဦးဇင်းတို့ကတော့ဘာလို့ဆိုရင်တရားသဘောနေရာပြန်ပြောမယ်ဆိုခေါင်းကြီးဖြတ်ပြီးသွားရင်အဲ့ဒီခေါင်းကြီးကျတို့ကဆွဲဆိုတာကိုယ်မျက်စိလေးနှာခေါင်းလေးပါးကလေးလျှော့ကလေးပါးစပ်ကလေးနှမျောတာကိုဗျဟုတ်လားနော်ဖြတ်သန်းပြီးလိုက်တော့အဲ့ဒါကြီးကလုံးဝမရှိတဲ့ပုံစံနဲ့ကြီးဖြစ်သွားရင်အေးဗျစွန့်နိုင်ရလားလို့မေးရတော့မှာဟုတ်တော့မလားနော်ဒီနေ့တစ်ချိန်ကြရဲ့မစွန့်ရမယ်ပုံကိုလို့ရှိသေးလားအဲ့ဒါမသေးခင်ဦးဇင်းတို့ကဘာလုပ်ထားရတာစွန့်နိုင်ရဲ့လားစွန့်နိုင်အောင်ကြိုးစားတာပဲဟုတ်လားနော်ဖြတ်တန်းပြီးကြည်တယ်ကြည်နိုင်တယ်ကွာနဲ့မရဘူးတော့ဟုတ်တယ်မလားနော်မြင်နိုင်တယ်ကွာနဲ့မရသေးဘူးဘာလို့လဲစွန့်နိုင်ရဲ့လားဒီလိုသွားပါပဲဟုတ်လားနော်သူ့ရဲ့အသေးစိတ်ဒီစောက်ပုံကိုလည်းဟုတ်လားထိုးပေါက်ပြီးကြည်တယ်ထိုးပေါက်နိုင်အောင်နေထားပြန်သွားတယ်ထိုးပေါက်ပြီးကြည်တယ်ဖြတ်သန်းနိုင်တဲ့အစဉ်သွားတယ်ဖြတ်သန်းပြီးကြည်တယ်
ấy rồi phía tân này chỉ vì cái gì mà ngã con thì phía bị đoạt đi con gì ngã xuân này là ngã tia nhau xong giàu và bị bỏ được cú rồi mới rồi năm yêu rồi đấy biết gìเลยnăm yêu rồi được cố khả năng của gìเลยvà dù này mà quay này bộ bỏ này mà quay này rồi đã biểu ra rồi vậyဟုတ်လားနော်ဘယ်သူနဲ့မခွဲနိုင်ဘာနဲ့မခွဲနိုင်ဘူးဆိုတာဘာလေးမစွန့်နိုင်ကိုယ်ခန္ဓာကိုယ်ကိုဘာမလုပ်နိုင်မစွန့်နိုင်ဘူးလို့ပြောတာ ਨੇ တူတူပဲအကြောင်းပြတော့သူများလွှဲချဘယ်သူနဲ့မခွဲနိုင်လို့အောင်မတကယ်တမ်းမဟုတ်ဘူးငါခန္ဓာကိုယ်ကြီးငါမစွန့်နိုင်ဘူးလို့ပြောတာဟုတ်တယ်မလားနော်မစွန့်နိုင်သေးဘူးလို့ဆိုသူတို့နဲ့နေခြင်းသေးတယ်ပေါ့ဗျာဟုတ်တယ်မလားနော်အဲ့တော့ဘာလို့ဆိုရင်ဟိုထိုးပေါက်ပြီးကြည့်တယ်ဒါကမိမိတို့တဏှာကြီးဒီတဏှာကြီးကထိုးပေါက်ပြီးကြည့်တယ်လို့ဆိုရင်နောက်တဏှာကြီးဆိုပါတယ်တော့ဖြတ်တန်းပြီးကြည့်ဟုတ်တယ်မလားနော်နောက်တဏှာကြီးကထိုးပေါက်ပြီးကြည့်တယ်ဆိုရင်နောက်တဏှာကြီးကပါတယ်တော့ဖြတ်တန်းပြီးကြည့်ဟုတ်တယ်မလားနော်ထိုးပေါက်ပြီးကြည့်တယ်ဖြတ်တန်းပြီးကြည့်တယ်ခန္ဓာကိုယ်တိဆောက်ပုံနားလည်သွားပြီးနားလည်သွားတာနဲ့တပြိုင်တည်းတဏှာကင်းပါလို့ပြောကြရမလို့တော့ဘူးဟုတ်တယ်မလားနော်ဖြတ်ပြီးတော့ဖြတ်ပြုတ်လိုက်တယ်ဟုတ်လားနော်ဇာတ်လေးပါလို့ဆိုမိမိရဲ့လင်းစွမ်းအားကထိုးပေါက်ကြည့်လိုက်တယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ဟိုဘက်ဒီဘက်ကဒါတကယ်ကိုပါလို့ဆိုရင်ယောဂဗျာဖြစ်ပြီးဟိုဘက်ဒီဘက်ဒွေရင်ပေါက်နေတယ်လို့ပြောသူကမြင်သွားတာသူကမြင်သွားပြီဆိုလို့ရခန္ဓာကိုယ်ကြီးအဲ့ဒီလိုကြီးရုပ်ပြက်ဆင်းပြက်ကြီးဖြစ်မှာကိုကတခါတလေပါလို့တော့ကြောက်သွားပြန်ရောဟုတ်လားနော်ဒေတာတော့ထိုးပေါက်ပြီးကြည့်ရတော့ဂလိုင်းပေါက်ဖြစ်သွားရောဟုတ်လားနော်ဒေတာတော့အလင်းစွာနဲ့ပုံသဏ္ဍာန်ကြည့်လိုက်တဲ့အခါကျတော့ဂလိုင်းပေါက်ပုံသဏ္ဍာန်မျိုးဖြစ်သွားတော့ကိုယ်ရုပ်ကိုယ်ခန္ဓာကြီးကဘာဖြစ်သွားကြောက်เสียကောင်းတဲ့အနေထားကြီးတွေ့သွားတယ်ဒေတာတော့ကြောက်เสียကောင်းတဲ့ပုံသဏ္ဍာန်အနေထားအဖြစ်ကိုကဒေါသဘက်ကိုမလိုက်ရဘူးခန္ဓာကိုယ်ရဲ့ပုံသဏ္ဍာန်ဆိုတော့ဒီလိုတိဆောက်ထားတာတော့ဒါကြောင့်ဘုရားကဒါဒီမြင်သွားတော့မလိုချင်တဲ့လူပြောတာကိုဆိုတာဒါဒီဘက်ကိုလှည့်ရမှာနော်မြင်အောင်ကတော့သူကတော့ထိုးပေါက်ကြည့်ရင်ထိုးပေါက်တဲ့အတိုင်းမြင်ပါပဲဟုတ်တယ်မလားနော်ဖြတ်တန်းကြည့်ရင်ဖြတ်တန်းတဲ့အတိုင်းဘာလို့တော့မြင်ပါပဲပြတ်သွားတာကြီးတကားတည်းနှစ်ဖူးဖြတ်ပြီးသွားပြီနှစ်ဖူးကတခြားငါဘာလို့ဆိုရင်ကိုရှုနေတဲ့စိတ်ကတဏှာဟုတ်လားနှစ်ခုဒီလိုဖြစ်နေတယ်ဟုတ်လားနော်ခေါင်းဖြတ်ပြီးသားရင်ခေါင်းကတဏှာခန္ဓာကိုယ်ကြီးကတဏှာအဲ့လိုပုံသဏ္ဍာန်မျိုးတွေသူကဖြတ်တန်းပြီးကြည့်လိုက်တဲ့ပုံသဏ္ဍာန်ကြတာအဲ့တိုင်းလေးပါလို့ဆိုရင်ကိုကစိတ်ခံစားမှုအဲ့တိုင်းဖြစ်သွားတယ်ဖြစ်သွားပြီဆိုလို့ရင်ခေါင်းကတခြားကိုယ်ကတခြားဆိုရင်ကိုကမခံစားနိုင်တော့ဟုတ်တယ်မလားနော်တကယ်တမ်းတော့ပြန်စဉ်းစားကြည့်ဒါကမသေးခင်ကတည်းကလေ့ကျင့်ထားတာတကယ်တမ်းကိုယ်ဘဝကိုယ်ခန္ဓာကြီးတကယ်သေသွားပြီဆိုတော့လည်းပဲခေါင်းတခြားကိုယ်တခြားမဖြစ်ချင်ပါဘူးဆိုလည်းဘာလို့အောင်ဖြစ်ရမှာပဲဟုတ်တယ်မလားနော်လက်တခြားခြေထောက်တခြားလည်းဘာလို့အောင်သေပြီဆိုဖြစ်ရမှာပဲမဖြစ်ချင်လို့ရပါမလားမရဘူးဟုတ်တယ်မလားနော်ဒေတန်းပြောကြတာကဒါတွေကတစားဒီနောက်ဆုံးဟိုဘက်ဒီဘက်ဘာလို့ဆိုပုတ်ပွားပြီးတော့အေးရိုချက်မောက်ထွက်ပြီးတော့ဆိုရင်စောစောကနဲ့ထိုးပေါက်ကြည့်တယ်လို့မျိုးဟိုဘက်ဒီဘက်ဂလိုင်းပေါက်ဆိုတာဘာလို့တော့ဖြစ်သွားတာပဲဒါဦးဇင်းတို့ကထိုးပေါက်ပြီးကြည့်တယ်ဆိုတာကမသေးခင်ကတည်းကနေပြီးဒီလိုသဘောပါလားဆိုမြင်အောင်ပါလို့ခိုင်းတာကြည့်ခိုင်းတာဟုတ်လားနော်နောက်တစ်ချိန်ကျတခုနဲ့တခုဖြတ်ပြလိုက်ပါဆိုတော့တရားကိုသေသွားတော့ဩဒီအယိုးတွေအကျော်တွေအသားတွေအနေထားအားဖြင့်ဖွဲ့စည်းနိုင်မှုပုံသဏ္ဍာန်မျိုးကမရှိတော့ဘူးတစားစီဖြစ်သွားပြီဆိုလို့ရှိရင်ဟောအယိုးတခြားအသားတခြားအကုန်လုံးပါတော့တာအကုန်ဖြစ်သွားဟုတ်တယ်မလားနော်အဲဒါကဦးဇင်းတို့ကထိုးပေါက်ပြီးကြည်တယ်ဖြတ်တန်းပြီးကြည်တယ်ဆိုတဲ့ပုံသဏ္ဍာန်ကမသေးခင်ကတည်းကကိုယ်ဘဝကိုယ်ခန္ဓာတတ္တလောကအကြောင်းကောင်းကောင်းကြီးနားလည်အောင်ပါလုပ်လိုက်တာကျင့်နေအားထုတ်တယ်လို့မှန်ဟုတ်တယ်မလားနော်ဒါကြောင့်ပါလို့ဆိုရင်ခန္ဓာကိုယ်ရဲ့သဘောတရားကိုဒီနေ့ထိုးပေါက်ပြီးတော့လေကြည်ပဲနာဂဦးဇင်းတို့ကဥကောင်းထိုးပေါက်တဲ့အကြောင်းကြည်တယ်ဆိုရင်ကျန်တာကခန္ဓာကိုယ်ရဲ့သဘောတရားလက်ချေထိုးပေါက်ပြီးကြည်ဟုတ်တယ်မလားနော်ဒါကဦးဇင်းတို့ကတရားသဘောအနေအားပဲဒါဒီဘက်ကိုဆွဲပြောလိုက်တာဟုတ်လားနော်အဲတချို့ကြတယ်ဒီသမာဓိစွမ်းအားလင်းစွမ်းအားနဲ့အဲ့ဒီထိုးပေါက်ပြီးကြည်တယ်ဆိုရင်ခန္ဓာကိုယ်အနေထားပဲယောဂဗျာရှိတယ်ဆိုရင်ယောဂဗျာကိုပျောက်ကင်းလို့တဲ့ယောဂကုတဲ့စိတ်ထားနဲ့ထိုးပေါက်ပြီးကြည်ရင်ဒါကယောဂပုံသဏ္ဍာန်မျိုးဝဏ္ဏကန္နာမရှိရင်ပျောက်တတ်တယ်တဲ့ဟုတ်လားနော်ဝဏ္ဏကန္နာရှိရင်တော့ဘုရားတော်မရဘူးဟုတ်တယ်မလားနော်ဝဏ္ဏကန္နာမရှိဘူးဆိုရင်ဒါပေမဲ့စိတ်ကဘာထဲရပျောက်ကင်းတဲ့စိတ်သွားတယ်နော်
ဒီတိုင်းအလွတ်ထိုးပါဟိုဘက်ကနေထိုးပေါက်ကြည့်ဒီဘက်ကအဲ့လိုလည်းမရဘူးစိတ်ကဘာလို့တာပျောက်ကင်းတွေဆွေလို့တဲ့ပါတော့စေသူကအဲ့ဒါလေးထားပေးရတယ်ဟုတ်လားနော်အဲ့စိတ်မထားဘဲနဲ့ကုလို့တဲ့ပါတော့မရဘူးနော်ဟုတ်လားနော်သူကဘာလို့ဆိုရင်အလင်းရဲ့ပုံစံနဲ့ဆိုပုံစံနဲ့သူကဘာစွမ်းအားပြောပြတယ်တမာတိစိတ်စွမ်းအားပြောပြတာဟုတ်ဗျာဟုတ်တယ်မလားနော်တမာတိစိတ်စွမ်းကအဲ့ဒီသဘောပြောကိုသွားကြတယ်ဆိုရင်စိတ်ကဘာလို့တာပျောက်ကင်းလို့တဲ့စိတ်နဲ့သွားတယ်အဲ့လိုသွားမှအဲ့ဒီစိတ်ဒီဘာလို့တာလဲပျောက်ကင်းတဲ့စွမ်းတတိကိုပေးတာနော်ဟုတ်တယ်မလားနော်ဒါကတော့တာမန်စီးပွားရှာခြင်းတဲ့ပုဂ္ဂိုလ်ကတော့တမာတိရအောင်အားထုတ်ပြီးအဲ့လိုလေးတော့သွားကြမှာပေါ့ဗျာဟုတ်တယ်မလားနော်ဒါကဦးဇင်းတို့ကသူ့သဘာဝအတိုင်းပဲသွားကြတာပဲဦးဇင်းတို့ကတကယ်တမ်းတော့ဒုစရိုက်မဖြစ်ဖို့အရေးကြီးတာပဲဟုတ်တယ်မလားနော်ဟိုကိုမသမာဓိအာမကောင်းမနဲ့အာကောင်းခြင်းစရာဆောင်းပြီးလိုက်ကူတယ်ဆိုရင်တော့ဒါကဘယ်တဲ့ရောက်ဒုစရိုက်တွေရောက်သွားတယ်လိန်ကူတာပေါ့ဗျာဟုတ်တယ်မလားနော်အဲ့ဒီလိုလိန်ကူတယ်ဆိုရင်တော့ဘာလို့ဆိုရင်ဒုစရိုက်တွေရောက်ပြီးတော့ဒါသာဝရအကုသိုလ်အကုန်ဖြစ်နေမှာပေါ့ဗျာဟုတ်တယ်မလားနော်ဒါကပျောက်ကင်းတဲ့ကိုယ်ရုပ်ကိုယ်နာကိုယ်ခန္ဓာကျင်ရင်အားထုတ်ရင်နဲ့ကုလို့ရတဲ့ပုံစံနဲ့ပြောပြတာပါဟုတ်တယ်မလားနော်ဒါပေမဲ့ဘာလို့ဦးဇင်းတို့ကတရားသဘောအတွက်ပုံစံနဲ့သွားမယ်ဆိုအဲ့လိုထိုးပေါက်ပြီးကြည်ဖြတ်သန်းပြီးကြည်တတ္တလောကဆိုတဲ့လူရဲ့ခန္ဓာကိုယ်တိဆောက်မှုပုံစံနဲ့မျိုးကိုနားလည်အောင်ကြည်အဲ့လိုနားလည်အောင်ကြည်မှသဘာဝရဲ့ဖြစ်တည်မှုကိုသိသွားမြင်သွားပြီဆိုတဲ့အခါမှာဆွဲလန်းမှုတဏှာပုံစံကစွန့်လိုက်ပါတော့လို့ပြောเสียပါတယ်တော့မလိုတော့ဘူးတဲ့ကိုယ်ကိုယ်တိုင်သိသွားမြင်သွားတဲ့အခါကျတော့ချစ်เสียဖို့ကိုတွေ့တာเสียမလို့ဘူးဆိုတာလေဒါအလိုလိုသိသွားတာမှန်ပါဟုတ်လားနော်ဒါကြတာကျင့်ရမယ့်ပုံစံနဲ့ရအောင်သာကျင့်သူကနောက်ကနေပြီးတော့ညီးအေးမှုသဘောတရားစွန့်လွတ်မှုသဘောစာနောက်ကနေပါတော့ကပ်ပါလာတာပဲဟုတ်လားနော်ဒါကျင့်တတ်အောင်အားထုတ်အောင်လည်းပဲသွားတာပေါ့ဗျာဟုတ်တယ်မလားနော်ဒါကြောင့်မိမိရဲ့ခန္ဓာကိုယ်ဒီကနေ့ပါလို့ဆိုရင်ပါပေါက်နာပေါက်ကျင့်စဉ်နောက်ပါတယ်တော့လီစာဖြတ်စားခြင်းစဉ်ဟုတ်လားနော်ထိုးပေါက်ပြီးကြည်မယ်ဒီတဏှာကြီးထိုးပေါက်ပြီးကြည်မယ်ဆိုခန္ဓာကိုယ်တစ်ခုလုံးထိုးပေါက်ပြီးခြေပြားနိုင်အောင်သွားဟုတ်လားနော်နောက်တဏှာကြီးဖြတ်တန်းပြီးကြည်မယ်ဆိုရင်ပြည့်စည်မီဒီလိုလေးစိတ်ကရည်ရွတ်ပြီးတော့နှစ်ဖူးကနေစပြီးတော့လက်နဲ့ပုံစံနဲ့အနေအချင်းသွားလက်ကိုသွားဆိုရင်လက်မောင်းအရင်ကနေပြီးနဲ့ချင်းပါလို့ဆိုရင်လက်ဖြားထိအောင်သွားခြေထောက်ဆိုရင်မိမိပေါင်းရင်ကစပြီးတော့ခြေဖြားတောင်နဲ့ချင်းပါတော့သွားဟုတ်လားနော်အဲ့လိုဖြတ်တန်းပြီးကြည်မြင်ရလေကိုယ်ခန္ဓာသဘောတရားမြင်ရလေသူ့သဘောတရားတို့ရဲ့တတ္တလောကဤဟုတ်လားလူဘဝလူခန္ဓာရဲ့ခန္ဓာကိုတိဆောက်ပုံကြောင့်32ဘောဓာတ်ဆိုတာဒါအနေစာလေ့လာမှရမှာဟုတ်လားနော်ဉာဏ်ဖြစ်မသွားသေးဘူးအပေါ်ယံပဲရှိသေးတာဟုတ်လားနော်အပေါ်ယံအကြောင်းလေးကောင်းနားလည်ကိုပဲဦးဇင်းတို့ကတွေ့တာဆိုတာပုံမှန်တွေကလူပါလို့တာပျောက်ကင်းသွားလိမ့်မယ်လို့ဗျာနော်ဒါကြောင့်ဒါတွေကလေအာနာပါနပဲမိမိခန္ဓာကိုယ်ရဲ့သဘောတရားကိုလီစာဖြတ်စားပါပေါင်းနာပေါင်းတရားပဲကျင့်ကြံကြိုးကိုအားထုတ်ပြီးမယ်လို့ဗျာနော်ဒါကြောင့်ဒီကနေ့ဥပနိဒေယအကမကမ္မတဏစရိယမောင်းတော်မင်းစင်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူအပ်သောအာနာပါနကမ္မဋ္ဌာန်းဒေသနာတော်များကိုချင့်ကပ်သောနိဒာဥပနိဒေယတိုင်းဒီကနေ့မိမိရဲ့ခန္ဓာကိုယ်ရဲ့သဘောတရားအနေအားဖြင့်အမှန်တရားရဲ့လို့သိလာအောင်ကတ္တလောကဆိုတဲ့မိမိခန္ဓာကိုယ်တည်ဆောက်မှုသဘောတရား32ခုသာအကြောင်းအရာသဘောတရားကိုမိမိကိုယ်တိုင်ကိုယ်ကျသိလာအောင်မြင်လာအောင်ဘာပေါင်းနာပေါင်းကျင့်စဉ်လိစားပြကျင့်စဉ်အနေအားဖြင့်မိမိတို့တတိဝရိယသမာဓိပညာဒီဟုသောမဂ္ဂင်တရားတို့ဖြင့်သိအောင်မြင်အောင်ကျင့်ကြံကြိုးကိုအားထုတ်နိုင်ကြစေကုန်ရသတည်းစွာတို့ကိုယရဏသုံးပါးအပူဇော်၍ဆုတောင်းမြတ်တမ်းပြီးကြအောင်စုဣမာယဓမ္မာနုဓမ္မပฏิပတ္တိယဘုဒ္ဓံမူသေတိဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံမူသေတိဣမာယပฏิပတ္တိယသံဃံမူသေ
ပိစယောဟောတုဣမံဘုံညပါကံသဗ္ဗတတ္တနံပါစေမာအာလုရကြသမြာအမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုကြကြသမြာအမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုကြကြသမြာအမြာအမြာအမြာယူတော်မူကြပါ